ဟယ်လိုမင်္ဂလာပါဒီနေ့ကျွန်တော်ကြော်ပြမယ့်အရာတွေကတော့ဒေါနတ်ဖြစ်ပါတယ်เนาะတရုတ်ကျက်တုံလေးနဲ့ဘေးခွန်လေးပဲဖြစ်ပါတယ်ဒီအစားအသောက်ကတိတ်တော့မှာအရင်နာမည်ကြီးနေတဲ့အစားအသောက်တစ်ခုဖြစ်ပါတယ်ဒါတွေကတော့ဖရန်ချစ်တို့ပစွန်ကျော်တို့မှာအသုံးပြုတဲ့အကျွတ်ကျော်မုတ်လေးပဲဖြစ်ပါတယ်เนาะကျွန်တော်အသုံးပြုမဲ့ဘေးခွန်တွေကတော့အခုဒီဘေးခွန်လေးပဲဖြစ်ပါတယ်အထူ
เนาะကျွန်တော်ကတော့လိုအပ်သလောက်ဒီလောက်အကျယ်ကျွန်တော်ခွဲလိုက်မယ်เนาะကိုဘယ်နှယောက်စားမလဲဘယ်နှခုလုံးမလဲဆိုတော့ကိုလိုအပ်သလောက်လုံနိုင်ပါတယ်ကျွန်တော်ကတော့အနည်းငယ်ပဲလုံပါပါကျွန်တော်တို့ကြက်သွုံကိုခွဲပွားဦးစင်ဒီလိုမျိုးကျွန်တော်တို့အပွားနဲ့အသားလေးဖိချလိုက်မယ်เนาะလုံးမပါပေါ့ငငယ်တုန်းကကျွန်တော်တို့ခြင်စေးခွေခွာတဲ့လိုမျိုးပဲပေါ့နော်သူလည်းအဲ့လိုမျိုးပဲအပေါ်ကနေအသားလေးတကွင်းတကွင်းစီကျွန်တော်တို့ခွာချမယ်နော်ခွာပြီးသွားရင်ကျွန်တော်တို့ဒီလိုအဝိုင်းလေးတွေရလာမယ်နော်အဝိုင်းလေးတွေရပြီဆိုရင်နောက်ထပ်ကျွန်တော်လိုအပ်တဲ့ပစ္စည်းတွေကတော့နန်းစီရဲ့စားရဲ့နောက်ပြီးတော့ပဲငံပြားလေးရေလေးရဲ့နောက်ပြီးတော့ကြက်သားမုတ်အနေငယ်လေးရဲ့ထည့်နိုင်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ရဲ့ဆန်နှင်းမုတ်လေးပဲเนาะဆန်နှင်းမုတ်ရဲ့ရေအနေငယ်ရဲ့နောက်ပြီးတော့ဒါကတော့အကျွတ်ကြော်မဲ့အမုတ်လေးပဲဖြစ်ပါတယ်အပြင်ကျွန်တော်တို့ကတ်မဲ့အတွက်အဲ့ဒီကျွတ်ကျွတ်လေးတွေကဲပြောနေကြလို့ကျွန်တော်နဲ့အတူလိုက်လုပ်ကြည့်လိုက်ရအောင်အရင်ဆုံးကျွန်တော်တို့လိုအပ်တာကတော့ဘေးခွန်လေးရဲ့နောက်ပြီးတော့ကြက်သွန်လေးကိုဒီလိုမျိုးလေးကျွန်တော်တို့ပတ်မယ်เนาะဖြည်းဖြည်းချင်းစီပတ်ပါပါတပတ်တကွင်းလုံးပြည့်အောင်ပတ်ရမယ်เนาะကဲကျွန်တော်ပတ်တဲ့အတိုင်းလိုက်ပတ်ကြည့်အောင်เนาะအဆင်ပြေလားပတ်ရခက်လားလွယ်လားဆိုတာကျွန်တော်ရယ် comment မှာလည်းရေးခဲ့ဦးเนาအခုဆိုရင်ကျွန်တော်တို့ပတ်ပွားတဲ့ဟာတွေလည်းရပြီเนาะကိုဘယ်နဲ့ကွင်းယူမလဲဆိုတာစိတ်ကြိုက်လုံနိုင်ပါတယ်ကျွန်တော်တော့၈ကွင်းလောက်ပဲလောက်ပါဖြစ်ပါတယ်ကဲကျွန်တော်တို့အခုဆိုရင်ကျွန်တော်ရပါပြီကျွန်တော်ပတ်ထားတဲ့ဟာတွေရသွားပြီဆိုရင်ကျွန်တော်တို့ကြော်မဲ့အနစ်တွေလောက်ရမယ်เนาะအရင်ဆုံးကျွန်တော်တို့ကြက်ဥကိုကျွန်တော်နှလုံးလောက်ထည့်လိုက်မယ်เนาะအကိုတို့အမတို့ကြက်ဥကိုနှလုံးဖြစ်သုံးလုံးဖြစ်ထည့်နိုင်ပါတယ်အရင်ဆုံးစားအနေငယ်ထည့်မယ်ပြီးရင်ကြက်သားမုတ်အနေငယ်ထည့်မယ်ပြီးရှင်ပဲငံပြရေးသေးအနေငယ်ထည့်ပါမယ်နော်နန်းစီလေးလည်းအနေငယ်ထည့်လို့ရပါတယ်ကျွန်တော်ကြော်တဲ့ခါကျလို့ရှင်အနံ့လေးမူးရေးပြီးတော့စားခြင်းစပွဲအနံ့လေးဖြစ်နေမှာပါပြီးရင်ကျွန်တော်တို့နှစ်မုတ်လေးတွေထည့်လို့ရပါပြီပြီးရင်ရေချက်အေးအနေငယ်ထည့်မယ်ရေချက်အေးအနေငယ်ထည့်ပွားလို့ရှင်ကျွန်တော်တို့နှံ့မှုလိုက်မယ်နော်ဒီကောင်နောက်မှုလိုက်မယ်နောက်မှုပွားပြီဆိုလို့ရှိရင်ကျွန်တော်တို့10မိနစ်လောက်ခဏထပ်ထားလိုက်မယ်เนาะပန်10မိနစ်ပြည့်သွားပြီဆိုရင်ကျွန်တော်တို့ခွန်းကဝိုင်းထားတဲ့ဒိုနတ်အဝိုင်းလေးကိုဒီဆန်နေမုတ်အရည်လေးနဲ့ရောပြီးလို့ရှိရင်ကျွန်တော်တို့အချွတ်ကြော်မဲ့အမုတ်ပေါ်မှာကျွန်တော်တို့အရင်ဆုံးတနေလိုက်မယ်เนาะဟိုဘက်ဒီဘက်နေပွားလို့ရှိရင်ဒီလိုပုံစံလေးရလာမယ်เนาะကဲဒီလိုပုံစံအနေထားလေးရလာမယ်ပြီးလို့ရှိရင်ကျွန်တော်လည်းအတူအိုးထဲမှာတကြော်လိုက်ရအောင်ကျွန်တော်ကတော့လိုအပ်သလောက်ပဲထည့်ထားပါမယ်နော်စီလေးနည်းနည်းပူလာပြီဆိုရင်ကျွန်တော်တို့အရင်ဆုံးတကွင်းအရင်စကြော်ကြည့်မယ်နော်မီးလေးအနေငယ်နဲ့ပဲကြော်မယ်နော်တကွင်းစကြော်ကြည့်လို့အဆင်ပြေတယ်ဆိုရင်နောက်ထပ်အကွင်းတွေဆက်ပြီးတော့ကြော်လို့ရပါတယ်ကြော်တဲ့ခါမီးလေးဖြည်းဖြည်းလေးနဲ့ကြော်နော်ဟိုဘက်ဒီဘက်လည်းလဲ့ပေးပါအခုဆိုရင်ကျွန်တော်တို့ရဲ့ဒိုနတ်ကြော်လေးကတော့မကြခင်စားတော့မှဖြစ်ပါလေနော်အခုဆိုရင်ကျွန်တော်တို့ကြော်ထားတဲ့ဒိုနတ်ဘေးခွန်လေးရပါပြီပေါ့နော်ကဲကျွန်တော်လည်းအတူရတာဘလို့လေးနေလဲဆိုတာမြည်ကြည့်လိုက်အောင်မတ်စတာလေးအနေငယ်ထည့်မယ်ပြီးလို့ရှိရင်မယုံမစ်လေးအနေငယ်ထည့်မယ်နော်ကဲမြည်ကြည့်လိုက်ရအောင်
ဒါလေးကတော့စက်တုံလေးပဲဖြစ်ပါရဲ့နော်စက်တုံလေးနည်းနည်းရှင်းသွားတဲ့အတွက်ကြောင့်ကိုက်ရမှာပြောက်ဖြစ်ဘီကွန်ရဲ့ရတာလေးကတော့တော်တော်ကောင်းတယ်ဗျရှေ့ရှေ့ကျွန်တော်တို့အရသာမြည်သွားပြီဆိုတော့ comment မရေးဘူးပဲကြံပါတယ်။သူနဲ့အလိုက်ဖတ်ဆုံးကတော့မယောင်မင်းနဲ့ဆိုင်ရင်အလိုက်ဖတ်ဆုံးပဲဖြစ်ပါတယ်နော်။ Master နဲ့ကတော့တိတ်ပြီးတော့မလိုက်ဖတ်ပါဘူး။ကဲကျွန်တော်ရဲ့ video လေးကို channel တက်တယ်ဆိုရင် like and share နဲ့ subscribe တွေနှိပ်တော်ပြီးပေါ့ကျွန်တော်တောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ video လေးကိုအားဆုံးကြည့်ပြီးတဲ့ chip မိတ်ဆွေများအားလုံးကိုလည်းကျေးဇူးအရန်တင်ပါတယ်ဗျာနောက်ထပ် video တစ်တွေမှာလည်းမလို့ရအောင်ကျွန်တော်ရဲ့ video လေးကို subscribe တွေနဲ့နှိပ်တော်ပြီးပါလို့ကျွန်တော်တောင်းဆိုပါတယ်